Bong bong. အပေါ်နေနော်အတိုက်ကရော လူတွေမထရတဲ့အချိန်မနဲ့အစောကြီးကျွန်တော်တို့အဖွဲ့ကားမိုင်းမြို့ကြီးရဲ့နင်းတော်တဲကအလှတွေကိုကြည့်ရင်ကျမကြီးလည်းကောင်းအောင်ခွေးလိုဝက်လိုနွားလိုကားမိုင်းမြို့ကြီးကိုပတ်ပြေးခဲ့ကြပါတယ်မိုင်3မိုင်ကိုမရက်ပဲပြေးခဲ့ပါ လူမသေးုံတမဲအမောဆိုပြီးသွားချိန်မှာတော့တိမ်ပင်လယ်နဲ့နင်လားငါလားဆိုပြီးလက်လားမသက်ဆိုင်တဲ့ကားမိုင်းတရားမှာတွားရောက်အမောဖြေခဲ့ကြပါတယ်အဲ့ဒါပြီးတာနဲ့ခရစ်မတ်နေ့ဆိုတော့ဖះเจ้าနေတွားပြီးထမင်းတွားကြိတ်ကြမယ်လို့ကျွန်တော်တို့အဖွဲ့ကဆုံးဖြတ်ချက်ချပြီးဂုံးဆင်းလို့ရမယ်ဖះเจ้าကောင်းကောင်းလေးတွေကိုတွားရောက်လည်ပတ်ခဲ့ကြပါတယ်နေ့ချင်းဖះเจ้าတော့ရောက်ရှိလာပါပြီထမင်းကျွေးမဲ့ချိန်တော့မရောက်သေးပါဘူးကျွန်တော်တို့ဖះเจ้าရောက်တာစောတော့ထမင်းကျွေးမဲ့ချိန်နဲ့မနီးသေးလို့ဖះเจ้าထဲမှာရှောက်ပတ်သွားရင်မလာတဲ့မျက်နှာတွေကိုတယောက်ကိုအပုံ100စီလောက်ရိုက်ခဲ့ကြပါတယ်ရုတ်တရက်ဓာတ်ပုံရိုက်နေရင်ကိုအောင်တပ်ပိုင်ကိုတန်ရှည်ရှောင်းတရှောင်းကြီးကအသားယူမှုဖြစ်ပွားခဲ့ပါတယ်သူတော်လေးနာရမှာဆိုပေမဲ့ဓာတ်ပုံရိုက်နေတော့ဒီကိစ္စကမေးမေးပျောက်ဖြစ်သွားခဲ့ပါတယ်ဒီနှစ်ချင်းချောင်းကထမင်းကျွေးဖို့ကြောက်အောင်မှဆိုတာတီးရတော့တခြားဖျားချောင်းစီသွားပြီးဂုံးစင်းကြမယ်လို့ဆုံးဖြတ်ချက်ပြန်ချခဲ့ကြပါတယ်အဲ့လိုနဲ့ကားမိုင်းမျိုးကိုပါထွက်ပြီးကားမိုင်းနဲ့နည်းနည်းလန်းနဲ့အာစီဖျားချောင်းကိုပါရှည်ချင်းလျှောက်သွားခဲ့ပါတယ်ကဲအာစီဖျားချောင်းတော့ရောက်ရှိခဲ့ပါပြီအာစီဖျားเจ้าတို့ရောက်ရှိခဲ့ပေမဲ့ဝမ်းနည်းစွာနဲ့ပဲထမင်းစားချိန်နဲ့မညာပဲဆုတောင်းချိန်နဲ့တွားညားနေလို့ကျွန်တော်တို့အဖွဲ့နှစ်ရှင်เจ้าတို့အမြန်ပြန်ပြေးခဲ့ကြပါတယ်နှစ်ရှင်เจ้าပြန်ရောက်တော့ရေပန်းလေးတွေကိုကြည့်ရင်ဟိုနားတက်ပုံရိုက်ဒီနားတက်ပုံရိုက်ရင်းနဲ့ထမင်းကျွေးမဲ့ချိန်ကိုမျိုးကိုးခဲ့ကြပါတယ်တအောက်နေတော့ထမင်းစားချိန်ရောက်ပြီလို့တည်င်းရတော့ရောက်တဲ့နေရာကနေထမင်းဝိုင်းစီတို့အမြန်ပြန်ပြေးသွားကြရင်လူမရှိတဲ့ထမင်းဝိုင်းကိုကျွန်တော်တို့အဖွဲ့လက်ဦးခဲ့ပါတယ်ကျွန်တော်တို့အဖွဲ့အရန်လိုချင်တဲ့ဆန္ဒလေးတော့ပြည့်မြောက်သွားပါပြီမစားတော့ရတာကြာပြီဖြစ်တဲ့တငယ်ချင်းလေးတွေရဲ့မျက်နှာလေးတွေကိုကြည့်ရင်ကျွန်တော်မှမြည်မကြအောင်တမဲပီတိဖြစ်ခဲ့ပါတယ်ကျွန်တော်အတွက်တော့ဟာလာနဲ့ပတ်သက်တာဘာတစ်ခုမှမပါလို့ဘာမှမစားခဲ့ပဲတစ်ရှူးတွေကိုဒါရှော့ဆော့ပြီးထိုင်နေခဲ့ရင်ဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ပါတော့မယ်ဘိုင်ဘိုင်